မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းနမ်တူမြို့နယ်ထဲမှာစစ်ကောင်စီကတရားဒစီဖျက်ဆီးလိုက်တဲ့အတွက်စစ်ဘေးရှောင်တွေနဲ့ဒေသခံတွေတွာလာရေးအခက်တွေ့နေကြပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကတင်ပိုက်ထားတဲ့ကောလင်းမြို့နယ်ထဲကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့ကလေး2ယောက်အပါအဝင်အရက်သား3ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ Greeny ပြည်ဒီမော့ဆိုအနောက်ဘက်ချမ်းမှာတောက်ရီရှားပါတဲ့ပြဿနာကိုဘယ်လိုမျိုးဖြေရှင်းနေကြပါသလဲဆိုတာနဲ့မွန်လူငယ်နေ့မှာမွန်တော်လန်ရေးအဖွဲ့တွေကမွန်လူငယ်တွေကိုတော်လန်ရေးလှုပ်ဖို့တိုက်တွန်းလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရှမ်းပြည်ဒီပေါ်မြို့နယ်နဲ့နမ်တူမြို့ကြားရှိမိုးဒေသတစင်ထပ်မံဖျက်ဆီးခံလဲရပြီးရင်ကြီးတွေဖျက်တမ်းသွားလာလို့မရတော့ဘူးလို့ဒေသခံတွေကပြောပါတယ်ဒီစင်မာ28ရက်နေ့ညနေပိုင်းအချိန်မှာဒီဘောမျိုးနဲ့နမ်တူမျိုးကြာရှိမိုးတေတရာခေါ်တာတေတရာတစင်ထပ်မှန်ဖြက်စည်းခံလိုက်ရပြီးဆိုင်ကယ်ကလွဲလို့တခြားရင်တွေဖြတ်တန်းသွားလာလို့မရတော့ဘူးလို့ဒေတာခန်တယောက်ကရှမ်းတန်တော်ဆင့်ကိုပြောပါတယ်မိုးတေတရာကဒီဘောမျိုးနဲ့နမ်တူမျိုးကိုအတိကဆက်တွေ့ထားတဲ့တရာတစီဖြစ်ပြီးစစ်ပေးဆောင်တွေနဲ့ဒေတာခံတွေအတိကအားထားရတဲ့တရားဒစင်ဖြစ်ပါတယ်ဒီဘောနမ်တူကြအတိကဆက်တွေ့ထားတဲ့မိုးတေချောင်းတရားကိုစစ်ကောင်စီရဲ့933 934တက်ကလာရောက်မိုင်းခွဲဖျက်ဆီးခဲ့တဲ့ကြောင်းကိုဒီအနေကထုတ်ပြန်ထားပါတယ်တစ်တုံညာနှစ်ခွန်စစ်စင်ရေးဖော်ဆောင်လာတဲ့နလကျော်ကာလအတွင်းဒီဘောနမ်တူကြမိုးတေတရားအပါဝင်ငါစင်ဖျက်ဆီးခံရပြီဖြစ်ပါတယ်လျှစီရှမ်းပြည်မြောက်ပိုင်းဒေသနမ်ဆန်မြို့နမ်ခေါမြို့မန်တုံမြို့မွန်းလုံမြို့နဲ့နမ်တူမြို့တို့ကိုတောင်းပလောင် TNL ဘက်ကအလုံးစုံထိန်းချုပ်နိုင်ပြီဖြစ်တဲ့အပြင်ဒီဘောမြို့နဲ့ကြောက်မင်းမြို့မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်စကိုင်းတိုင်းကိုလင်းမြို့နယ်တဲ့ကိုဝင်းသူမြို့နယ်တဲ့ကစစ်ကောင်စီတပ်ကနေလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေလို့ကလေးငယ်2ယောက်အပါအဝင်အရက်သား3ယောက်သေဆုံးသွားတယ်လို့ကိုလင်းပြည်သူမှပြည်သူတို့အဖွဲ့တာဝန်ရှိသူကပြောပါရယ်စစ်ကောင်စီဟာဝင်းသူတပ်ဘက်ကနေဟောင်ဝင်စာလက်နက်ကြီးအမျိုးအစားအသုံးပြုပြီးတော့ကိုလင်းမြို့ပေါ်ရက်ွက်တွေကိုဒီဇင်ဘာလ28ရက်နေ့မနက်ပိုင်းမှာပစ်ခတ်ခဲ့တာလို့ဆိုပါရယ်လက်နက်ကြီးကြီးကြောင့်အရက်သား4ယောက်နဲ့ဖုံးကြီးတစ်ပါးထိမှန်ဒဏ်ရာရရှိခဲ့ပြီးအသက်10နှစ်အရွယ်ကလေးငယ်တယောက်နှစ်နှစ်အရွယ်ကလေးငယ်တယောက်နဲ့အသက်66နှစ်အရွယ်ဦးကျော်ဝင်းဆိုတဲ့သူတို့တေဆုံသွားခဲ့ပါတယ်။ကောလင်းမြို့ကိုပြီးခဲ့တဲ့နိုဝင်ဘာလ5ရက်နေ့ကစလို့ KIA နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေနဲ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကမြို့ကိုထိန်းချုပ်ကပြည်သူ့အုပ်ချုပ်ရေးရန်တရာကိုလဲပတ်နေတာလည်းဖြစ်ပါတယ်။စစ်ကောင်စီတပ်ဘက်ကတော့ကောလင်းမြို့ကိုပြန်ရရှိဖို့အတွက်အင်အားတွေဖြည့်တင်းနေတာတွေရှိတယ်လို့လက်နက်ကြီးတွေအသုံးပြုပြီးတော့ပစ်ခတ်တိုက်ခိုက်နေတာလည်းဖြစ်ပါတယ်တော်လိုင်းရင်အားစုအဖွဲ့နဲ့စစ်ကောင်စီတပ်တို့အကြအချင်းတလားနှီးပါဖြစ်ပွားနေတဲ့ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးဒေသခံပြည်သူတွေရဲ့နေအိမ်တွေလည်းမီးရှို့ခံနေရတယ်လို့ကော့ကရိတ်တရင်ရင်မြစ်တွေကပြောပါတယ်ဒီစင်မာတရက်နေ့ကစတင်ခဲ့တဲ့စစ်ကောင်စီတပ်နဲ့တော်လိုင်းရင်ပူးပေါင်းတပ်တို့အကြစစ်ရေးတိုက်ပွဲတွေဟာဒီစင်မာ28ရက်နေ့ထိဆက်လက်ဖြစ်ပွားနေတာဖြစ်ပြီးကော့ကရိတ်မြို့အနောက်တောင်ဖက်ချမ်းရှိတောင်ကျော်အင်းကျေးရွာတွေဘက်မှလည်းနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားနေတယ်လို့တရင်ရင်မြစ်တွေကပြောပါတယ်ကော့ကရိတ်ခြေစိုက်တော်လိုင်းရင်အစုအဖွဲ့တစ်ခုဖြစ်တဲ့ကြားဖြူစစ်ကြောင်းရဲ့ဒီစင်မာ29ရက်နေ့ထုတ်ပြန်ချက်အရကော့ကရိတ်မြို့တွင်ထဲကစစ်ကောင်စီတပ်ခရယ69တပ်ရင်းဌာနချုပ်ရှေ့မှာတော်လိုင်းရေးတပ်ဖွဲ့ဝင်တွေကဝိုင်းပြီးပစ်ခတ်နေတာကိုတွေ့နေရပါတယ်တော်လိုင်းရင်အစုအဖွဲ့တွေကလည်းကော့ကရိတ်မြို့ပေါ်ရှိစစ်ကောင်စီတပ်ကိုမောင်းတူမဲ့ drone လေယာဉ်ငယ်လေးတွေနဲ့တိုက်ခိုက်နေတဲ့ရုပ်သံဖိုင်ကိုဒီစင်မာ29ရက်နေ့ကထုတ်ပြန်ထားပါတယ်တပ်ပင်တိုက်ပွဲတွေကြောင့်တင်းရှောင်နေရတဲ့ကော့ကရိတ်မြို့ကဒေသခံပြည်သူတွေရဲ့နေအိမ်တွေမှာလည်းမီးရှို့ဖျက်ဆီးခံရတာတွေဆက်လက်ဖြစ်ပွားလျက်ရှိနေပြီးလက်ရှိအချိန်ထိနေအိမ်အလုံး40ကျော်မီးလောင်ပျက်စီးသွားပြီလို့ကော့ကရိတ်ဒေသခံတွေကပြောပါတယ်တဖက်မှာလည်းကော့ကရိတ်မြို့အနောက်ဘက်ချမ်းရှိ KNU ဂျုံဒိုးမြို့နယ်အတွင်းရှိတောင်ကြာအင်းရွာဘက်မှာလည်းစစ်ကောင်စီတပ်နဲ့တော်လိုင်းရေးပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားနေပြီးစစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေရန်တမ်းပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းပင်လောင်မြို့နယ်တဲကိုရောက်ရှိခိုလုံနေတဲ့ Greeny စစ်ဘေးရှောင်တွေထဲမှာတော့ဆယ်နှစ်အောက်ကလေးငယ်အယောက်300ကျော်ရှိပြီးအယောက်80ဝန်းကျင်ဟာရာသီတုပ်ကွေးကြောင့်ဖျက်နာနေကြတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကကနရဝတီ Time ကိုပြောပါတယ်လက်ရှိကလေးတွေဟာနှာစီးချောင်းဆိုးလေချောင်းရောင်ဖြားနာတာတွေဖြစ်နေတယ်လို့ဆိုပါတယ်။ဆေးရှောင်ကလေးတွေအတွက်ဆေးဝါးတွေလုံလောက်မှုမရှိတဲ့အပြင်တချို့စစ်ဘေးရှောင်စခန်းတွေမှာဆေးဝါးအကူအညီတောင်မရဘူးလို့ဆိုကြပါတယ်။တိုက်ပွဲတွေကြောင့်လမ်းပိုင်းတချို့ကိုပိတ်ထားတယ်လို့တချို့လမ်းပိုင်းတွေကဖြတ်တန်းသွားလာလို့ရပေမဲ့ဆေးတဲ့ယူခွင့်ကိုတော့ပိတ်ထားတယ်လို့ကူညီပေးနေသူတယောက်ကပြောပါတယ်။ပင်လောင်းမြို့နယ်ထဲမှာရောက်ရှိခိုလုံနေတဲ့ Greeny စစ်ဘေးရှောင် 2,000 ဝန်းကျင်ရှိနေပြီးအများစုကတော့လွိုက်ကော်မိုးပြဲဖဲခုံကဒေသခံတွေဖြစ်ကြပါတယ်။တနင်္လာရီတိုင်းလောင်းလုံးမြို့နယ်ကော့အင်းကျေးရွာမှာစစ်ကောင်စီတပ်သားတွေဖမ်းဆီးရိုက်နှက်ခဲ့တဲ့အသက်18နှစ်အရွယ်လူငယ်တဦးဟာဆေးရုံတက်ရောက်ကူးသပြီးဆယ်ရက်ကြာမှတေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ19ရက်နေ့ကလူငယ်မောင်ကန်ရှိန်ဟာမိသားစုနဲ့အတူထဝယ်မြို့ကနေကော့အင်းကျေးရွာကိုစံကယ်နဲ့လာတဲ့အချိန်လမ်းမှာစစ်ကောင်စီစစ်ကြောင်းနဲ့တိုးပြီးကြောက်လန့်ထွက်ပြေးရာကနေဖမ်းဆီးရိုက်နှက်ခံရတာပါ။အင်းနောက်စစ်ကောင်စီတပ်ဟာလူငယ်မောင်ကန်ရှင်ရဲ့ဦးကောင်းတဲ့ခန္ဓာကိုယ်နေရာအနှံ့ကိုတနတ်တင်တွေနဲ့ထုထောင်းသွားတဲ့အတွက်ပြင်းထန်တန်ရာရရှိပြီးတဲ့နောက်ဒေသခံတွေကူညီနဲ့လောင်းလုံးပြည်သူစေယုံထံပို့ဆောင်ခဲ့ပါတယ်။လောင်းလုံးစေယုံကလက်မခံတဲ့အတွက်ရန်ကုန်စေယုံကိုတရကူတနေစဉ်ဒီဇင်ဘာ29ရက်နေ့မှာပြင်းထန်တန်ရာတွေကြောင့်တေဆုံးသွားရတာလို့မိသားစုနဲ့နီးစပ်သူတွေကတာဝန်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်ရဲ့ရိုက်နှက်မှုကြောင့်တေဆုံးသွားတဲ့မောင်ကန်ရှင်ကိုတော့ရန်ကုန်မှာပဲတကြိုခဲ့ပါတယ်တနင်္လာရီတိုင်းမှာစစ်ကောင်စီတပ်ဟာအာဏာသိမ်းကာလအတွင်းစစ်ကြောင်းထိုးစင်ဒေသခံပြည်သူတွေကိုဖမ်းဆီးတပ်ပြတ်တာတွေလူသားတိုင်းကာအဖြစ်အသုံးပြုတာတွေအကြောင်းမဲ့လူခွင့်ရေးချိုးဖောက်ကြတာတွေဆက်လက်ကျူးလွန်နေတာပါနိုင်ငံရဲ့ဂျင်းတားများကူညီဆောင်လျှောက်ရဲ့ DNAPP ရဲ့ထုတ်ပြန်ချက်တွေအရအာနာသိန်းကာလာတွင်တနင်္လာရီတိုင်းကအရက်သားပြည်သူ150နီးပါးတပ်ဖြတ်ခံရတယ်လို့သိရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ Greeny ပြည်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာတောက်သုံးရေရှားပါမှုတွေကြုံတွေ့နေရပါတယ်။ဘလောက်ထိရှားနေလဲ။တောက်သုံးရေကိုဘလူနီးနဲ့ရနေတယ်လဲဆိုတာကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြတ်ကစူးစီးထားပါတယ်။ Greeny ပြည်ဒီမော့ဆိုမြို့နယ်နောက်ဘက်ခြမ်းကဆစ်ဆောင်စခန်းတွေမှာတောက်သုံးရေကိုဈေးကြီးပေးပြီးဝယ်ယူသုံးစွဲနေရတယ်လို့ဆစ်ဆောင်တွေကပြောပါတယ်။ဂလန်တထောင်ပါတဲ့ရေကားသစီးကို6000ကျပ်ကနေ8000ကျပ်အထိပေးဝယ်ရပြီးဝယ်ယူသုံးစွဲနေရတယ်လို့ဆစ်ဆောင်ကူညီသူတို့ကပြောပါတယ်။ကားမှာကလည်း1000လောက်ဝယ်ဖို့ဘယ်လိုအဲ့ဒါကိုတကယ်ကို8000လောက်ပေးရတယ်ပေါ့နော်။အရင်ကတော့ဟို3000ဝယ်ပေါ့နော်။အခုစီလေးတက်တော့ဘယ်လောက်ဖြစ်သွားပြီ။ရေအေးမြင့်ရှားပါတဲ့အပြင်ဆစ်ဆောင်ဥယျာဉ်တွေများပြားလာပြီးဆစ်ဆောင်စခန်းတွေမှာရေလုံလောက်မှုမရှိတော့တာကြောင့်ဝယ်ယူသုံးစွဲနေရတယ်လို့ဆစ်ဆောင်သူကပြောပါတယ်။Greeny ပြည်ခြားကာလအုပ်ချုပ်ရေးကောင်စီ IEC အနေနဲ့တော့စစ်ဆောင်စခန်းတွေမှာတောက်တုံးရေရရှိဖို့စက်သုံးစီစေးအတွက်ထောက်ပံ့မှုတွေပြုလုပ်ပေးနေတယ်လို့ IEC ရဲ့အတွင်းရေးမှူးနှစ်ဦးပညာကပြောပါတယ်။လူဝါလဲစကားရဲအဲ့ဒီမှာတအားများတယ်။အခုလဲရှိတဲ့ထက်ပိုများတော့အရင်တော့ဟိုရေဟိုရေကတူဟာနဲ့တူနဲ့တုံးအဆင်ပြေတယ်။အခုကလူတအားများတော့ဟိုဒေတာခံလဲမလုံမလုံမလောက်ဖြစ်တယ်။စစ်ဘေးရှောင်လဲမလုံလောက်ဖြစ်တော့ IEC အနေနဲ့ကတော့အခုရှိတာကအတန်းနိုင်ဆုံးဒီဟိုရေတဲဖို့အတွက်ဆီတွေကိုနည်းနည်းပါပန်ပူပြည်ုံကလွှဲရင်ပေါ့နော်ဒီမော့ဆုံမြို့နယ်နောက်ဖက်ချမ်းမှာဆစ်ဆောင်ဥယျာဉ်တသိန်းဝန်းကျင်ရှိနေပြီးရေရှားပါတာကြောင့်နှောက်ဆက်သွဲဖြစ်လာနိုင်မဲ့ဝမ်းပြက်ဝမ်းလျှော်နဲ့အရေးပြားယောဂါတွေဖြစ်ပွားလာမှာကိုစိုးရိမ်တယ်လို့ဆစ်ဆောင်ကူညီသူတဦးကပြောပါတယ်
ွေကိုအမျိုးသားရေးတာဝန်ထမ်းဆောင်ဖို့မွန်လူငယ်စုံရဲ့အပါအဝင်မွန်တော်လှန်ရေးအဖွဲ့အစည်းတွေကဒီဇင်ဘာလ28ရက်နေ့မှာကြာရောက်တဲ့12ကြိမ်မြောက်မွန်လူငယ်နေ့မှာကြေညာချက်တွေထုတ်ပြန်ပြီးတိုက်တွန်းခဲ့ကြပါတယ်။ဘယ်အဖွဲ့တွေကဘယ်လိုမျိုးတိုက်တွန်းခဲ့တယ်ဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကတင်ဆက်ထားပါတယ်။12ကြိမ်မြောက်မွန်လူငယ်နေ့အခမ်းအနားကိုမွန်ပြည်နယ်ပေါင်မြို့နယ်ရှိထမ်းမင်ချောင်းကြီးကျေးရွာမှာမွန်လူငယ်အရေးနဲ့သက်ဆိုင်တဲ့ခန္ဓာတွေကိုလှုပ်ရှားဥဆောင်နေတဲ့မွန်လူငယ်ဆောင်ရွက်ကဥဆောင်ကျင်းပခဲ့တာဖြစ်ပါတယ်။1946ခုနှစ်ဒီဇင်ဘာလ28ရက်နေ့မှာခေတ်ပညာတက်မွန်လူငယ်တွေစုဖွဲ့ပြီးမွန်လူငယ်ညီလာခံကျင်းပခဲ့တာကိုအစွဲပြုပြီး2012ခုနှစ်မှာစတင်ခဲ့တဲ့မွန်လူငယ်တွေ့ဆုံပွဲကနေမွန်လူငယ်နေ့ကိုကျင်းပလာတာ12နှစ်ပြည့်မြောက်ခဲ့ပါပြီ။မွန်လူငယ်နေ့ဟာမွန်လူငယ်တွေအတွက်အမှတ်တရဖြစ်ပြီးမွန်လူငယ်တရလုံးမူရစ်ဆေးဝါးကိုမသုံးဆွဲမိစေဖို့နဲ့အသက်18နှစ်ပြည့်ရင်စစ်တနန်းတက်ရောက်ကြဖို့မွန်လူငယ်ဆောင်ရွက်ကတိုက်တွန်းနှိုးဆော်ပါတယ်။ဝိုင်းရင်တော်လိုင်းရေးအဖွဲ့အစည်းဖြစ်တဲ့မွန်ပြည်သက်ပါတီကတော့အနာဂတ်မှာမွန်လူမျိုးတွေမပြောက်ွယ်သွားဖို့မိမိတို့လူမျိုးအခွင့်အရေးဖန်တီးနိုင်ဖို့လူငယ်တွေအပေါ်မူတည်နေတယ်လို့ပါတီဥက္ကဋ္ဌနိုင်ဟန်သာလက်မှတ်ထိုးထားတဲ့မွန်လူငယ်နေ့ကိုပေးပို့တဲ့တဝန်တော်မှာဖော်ပြပါတယ်။မွန်လူငယ်တွေအများစုဟာပြည်ပထွက်စီးပွားရှာကြတာအလွန်များပြပြီးရွာမှာကြံနေတဲ့လူငယ်တွေကလည်းမိုးရင်ဆေးဝါးပိန်းစာရွက်တွေနဲ့ပျော်ပါနေတာကြောင့်နိုင်ငံရေးလုပ်သူနှဲတယ်လို့ထောက်ပြထားတာပါ။ဒါကြောင့်မိမိတို့လူမျိုးမပြောက်ကွဲဖို့တိုးတက်ကြီးပွားဖို့လူငယ်တွေအပေါ်တာဝန်ရှိကြောင်းနဲ့မွန်လူမျိုးဖြစ်ပြီးကိုယ့်လူမျိုးရေးတာဝန်ကိုအားလုံးထမ်းရွက်သွားကြဖို့နိုင်ဟန်သာကတိုက်တွန်းနှိုးဆော်ပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီပြောရေးဆိုခွင့်ရှိသူနိုင်မွန်ဆိုင်ကကိုပိုင်ပြဋ္ဌာန်းခွင့်နဲ့မွန်ပြည်ပြန်လည်တည်ထောင်ခွင့်ဟာလက်နဲ့တောင်းယူလို့မရတဲ့အတွက်မွန်လူငယ်ရိအလုံးလက်တွေ့တော်လှန်ရေးတဲ့ဝင်ရောက်လှုပ်ဆောင်ဖို့လိုတယ်လို့တာလွန်တိုင်းကိုပြောပါတယ်။ဒီကိုပိုင်ပြဋ္ဌာန်းခွင့်ဒီမွန်ပြည်ပြန်လည်ထူထောင်ခွင့်ဆိုတာကျွန်တော်တို့လက်နဲ့တောင်းယူလို့မရပါဘူး။နောက်ပြီးတော့ဒီဆွေးနွေးငြိမ်းချမ်းစွာဆွေးနွေးပွဲမှာလည်းကျွန်တော်တို့အချင်းချင်းဖြတ်တန်းခဲ့တယ်။အဲ့ဒီမှာလည်းကျွန်တော်တို့မွန်လူရဲ့ကိုပိုင်ပြဋ္ဌာန်းခွင့်နဲ့မွန်ပြည်ပြန်လည်ထူထောင်ခွင့်ဖက်ဒရယ်ပြည်ထောင်စုတိဆောက်ဝေးကိုပဲအစိုးရဆက်ဆက်ကမှဒါပေးအပ်ခဲ့တာမရှိပါဘူး။ဒါကြောင့်လည်းကျွန်တော်တို့အားလုံးကလက်တွေ့တွန်လိုင်းရေးထဲမှာဝင်ရောက်လှုပ်ဆောင်မှုလိုတဲ့အကြောင်းလူငယ်များကိုကျွန်တော်မှာကြားချင်ပါတယ်။ရမညဖက်ဒရယ်အင်အားစုတဲ့ NRFF တာဝန်ခံနိုင်ပညာမန်ကလည်းလွတ်မြောက်တဲ့လူမျိုးတစ်မျိုးဖြစ်ကြောင်းပြသနိုင်ဖို့မွန်လူငယ်တွေနိုင်ငံရေးနိုးကြားနေရမှာဖြစ်တဲ့အပြင်တော်လန့်ရဲဖို့လိုအပ်တယ်လို့တန်လွန်တိုင်းကိုပြောပါတယ်။လက်ရှိနေဦးတော်လှန်ရေးကလူငယ်တွေရဲ့ဥစားမှုနဲ့စခဲ့တဲ့တော်လှန်ရေးဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်အမြင်ကတော့ဒီအနာဂတ်မွန်ပြည်ကိုနိုင်ငံရေးဥစားမှုအခန်းကဏ္ဍမှာလူငယ်တွေပဲရှိသင့်တယ်လို့ကျွန်တော်မြင်ပါတယ်လူငယ်တွေရဲ့ဥစားမှုနဲ့သာအနာဂတ်မွန်ပြည်ကိုတည်ဆောက်ရမှာဖြစ်ပါတယ်ဆိုတော့တစ်ဖက်မှာလည်းဒီမွန်လူငယ်တွေကနိုင်ငံရေးနိုးကြားနေဖို့လိုပါတယ်ကျွန်တော်တို့ဒီလွတ်မြောက်တဲ့လူမျိုးတစ်မျိုးဖြစ်ကြောင်းပြနိုင်ဖို့အတွက်ကျွန်တော်တို့ဒီအမြဲတမ်းနိုင်ငံရေးနိုးကြားနေရမှာဖြစ်ပါတယ်ဆိုတော့နိုင်ငံရေးနိုးကြားတာအပြင်ကျွန်တော်တို့ဒီတော်လှန်ရေးဖို့လည်းလိုအပ်ပါတယ်ပေါ့နော်လက်ရှိအချိန်မှာမဟာလူမျိုးကြီးဝါဒနဲ့နှစ်ပေါင်းများစွာကြီးစိုးလာတဲ့စစ်တပ်ရဲ့အင်အားချိနဲ့ချိန်ဖြစ်တာကြောင့်မိမိတို့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိဖို့တိုက်ယူရမယ့်အချိန်ကောင်းဖြစ်တယ်လို့ရမညဖက်ဒရယ်အင်အားစုတက်ကထောက်ပြပါတယ်ဒါကြောင့်မွန်လူငယ်တွေအားလုံးမိမိတို့ရဲ့ကိုပိုင်ပြဋ္ဌာန်းခွင့်ရရှိရေးပန်းနိုင်အောင်မှာစူးစီးပြီးတိုက်ပွဲဝင်ကြဖို့လိုအပ်နေခြင်းဖြစ်တဲ့အတွက်အမျိုးသားလွတ်မြောက်ရေးအတွက်ပုံရံသူဖြစ်တဲ့စစ်ကောင်စီကိုအထူးတကားတောင်းလန်ကြဖို့တိုက်တွန်းထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။